တခက်တခါကအောင်းမေတန်တော်တရိယာလွန်စရာမင်းသားချောကျော်တက်ကြောင်းပြောခြင်းပါလေမင်းသားချောကျော်တက်ကိုခုခေတ်အသက်20ဝန်းကျင်လူငယ်တွေသိမှာတော့မဟုတ်တော့ဘူးဗျအသက်30ကျော်40ဝန်းကျင်လူတွေကတော့သိမှာပါမြမရွှေရှင်လောကမှာနုပညာစန်းထအောင်မြင်မှုများစွာရရှိခြင်းမှာပဲအချိန်မတန်ပဲအကျွေးစောခဲ့တဲ့နုပညာကျယ်ပွန့်တဲ့အများအပြားရှိပါလေအဲ့ဒီတည်းမှာကျော်တက်လဲပါပါတယ်မင်းကလေးပြိတ်သက်တဲ့အသေးဆွဲမင်းသားချောတယောက်ပေါ့တယောက်ဆောင်ကျော်တက်ကိုခုချိန်ဒီမမေ့နိုင်သေးတဲ့ပြိတ်သက်တွေရှိပါလေဒါကြောင့်ကျော်တက်နဲ့ပတ်သက်တဲ့သတင်းချက်လက်တွေရှာဖွေလေ့လာပေမဲ့အဲ့ဒီအချိန်တုန်းကသတင်းမီဒီယာတွေလည်းဒီလောက်ထိမဖွင့်ဖြိုးသေးတော့သူ့အကြောင်းအသေးစိတ်သတင်းချက်လက်မှတ်တမ်းမှတ်ရာရှာဖွေရခက်ခဲခဲ့ပါတယ်ကျော်တက်ကိုမမေ့နိုင်သေးတဲ့ပြိတ်သက်တွေရှိတာကြောင့်မြမရုပ်ရှင်သမိုင်းမှာအနုပညာထူးချွန်တဲ့မင်းသားတယောက်ဆိုတာအထူးတလည်ရှင်းပြနေစရာမလိုတော့ဘူးဆိုတာသိမှာပါကျော်တက်နဲ့ပတ်သက်တဲ့ကားတွေတချို့တလေတော့ပဲကြည်ဘူးနေဗျာအမှတ်တရရှိတဲ့ကားကတော့အဖေနဲ့သားများကားပါအခုအသက်40နီးပါးအရွယ်ကျော်တက်ရဲ့အမကန်ပြိတ္တတွေနေအဲ့ဒီတုန်းကကျော်တက်ကိုအယူမှုအားပေးမှုတဲ့အမှတ်တရတွေရှိရင်လေပျော်ရွှင်စရာငယ်ဘဝအတိတ်ကအမှတ်တရအကြောင်းတွေကိုပြန်တန်းထားရမှာပါကျော်တက်နဲ့တွဲခဲ့တဲ့မင်းသမီးတွေကတော့ဇင်မာဦးတို့မိသင်စာဦးနောက်ပြီးကျွန်တော်တို့မမှုမင်းအောင်မိတန်းတို့ကြော်တဲ့နဲ့အများဆုံးတွဲခဲ့တဲ့မင်းသမီးတွေဖြစ်ပါတယ်။တယောက်ဆောင်ကြော်တဲ့ဟာမြမအတန်နဲ့ရုပ်မြင့်တန်ကြားဇလံအဖေနဲ့သားများစကားမှလည်းပါဝင်တယောက်ဆောင်ခဲ့ပြီးနာမည်ရလာပါတယ်။ဒါအပြင်ရုပ်ရှင်စကားများနဲ့တူဗီဒီယိုခေတ်ဦးမှာဗီဒီယိုစကားတွေကိုလည်းတွဲဖက်တယောက်ဆောင်နေဆန်းတဲ့တူပါဝင်ရိုက်ကူပြီးထင်ရှားကြော်ကြတဲ့စကားတွေကတော့ဇေမာဦးနဲ့တွဲရိုက်ခဲ့တဲ့နေကောင်းသွားမှာပါစကားတင်းနေထုံနဲ့ရိုက်ကူးခဲ့တဲ့ဖြစ်ချင်တာဖြစ်မောင်းပါချက်မမို့မြင်အောင်နဲ့လည်းစကားတွေအများကြီးတွေ့ရခဲ့ပြီးဝိုင်းရင်မင်းသားကြီးအကယ်ဒမီညွန်ဝင်းနဲ့ရိုက်ကူးခဲ့တဲ့အဖေနဲ့သားများစကားမှလည်းနေဆန်းနဲ့အတူတွဲဖက်တယောက်ဆောင်ခဲ့ပါတယ်အဲ့ဒီခေတ်ခါကထူးထူးခြားခြားနေကာမျက်မှန်နှစ်ထပ်နဲ့သူ့စတိုင်ကိုပြိတ္တတွေကမျက်စိထဲမြင်အောင်မိမှာပါအနုပညာလောကအောင်မြင်မှုရရှိချိန်မှာအချိန်မတန်ပဲကျွေလွန်ခဲ့ရတယ်သူဘာကြောင့်တည်ဆုံးသွားတာလဲဆိုတော့တိကျမသိရပါဘူးရုပ်တရက်ကွယ်ပြောက်ခဲ့ရတဲ့အနုပညာကျယ်တွင်ဟာမြမရုပ်ရှင်သမိုင်းမှတ်တမ်းမှာပြိတ္တချစ်တဲ့အနုပညာရှင်ဖြစ်ထာဝရထင်ကြံရင်းနေအောင်မှာဖြစ်ပါလိမ့်